chat AI ကိုတုံးကြည့်ကြမယ်။လူတွေကပြောနေတာပြောနေကြတယ်။အဲ chat AI ကိုတုံးတယ် AI တွေတုံးတယ် AI ခက်စားတယ်ပေါ့နော်။အော်ဒါပေမဲ့အခုချိန်ထိဘယ်လိုသုံးရမလဲဆိုတာမသိတဲ့သူတွေအတွက်ကိုကဲဒီမှာဘာတွေပါမလဲ AI တုံးနေဆိုတဲ့ဟာမှာ chat AI ကိုတုံးပြရတဲ့ UI နဲ့အသုံးပြတဲ့ဟာအတွက်အသုံးပြတဲ့အတွက်လိုအပ်တဲ့ဟာတွေပါမယ်ပြီးရင်အသုံးပြဖို့အသုံးပြနည်းတွေပါမှာဖြစ်ပါတယ်ရှင်ကဲဒီမှာ chat open AI.com ကိုဝင်လိုက်ပြီဆိုတာနဲ့သူက user account ရှိသလားမရှိရသေးဘူးဆိုလို့ရှိရင် sign up လုပ်အပ်ပါမယ် register လုပ်မယ်ပေါ့နော် register လုပ်မယ်ဆိုလို့ရှိရင်ကို့မှာကို့မှာအရင်ဆုံး email address တစ်ခုရှိရပါတယ် email address တစ်ခုရှိပြီလို့ရှိရင် email address ကိုဖြည့်မယ်ပြီးရင် content news ကိုနှိပ်မယ် content news ကိုနှိပ်ပြီလို့ရှိရင်တော့နောက်ထပ် box တစ်ခုပေါ်လာပါလိမ့်မယ်အဲ့ဒါကတော့ create your account ဆိုတဲ့ box ဖြစ်ပြီးတော့အဲ့ဒီမှာကြာလာမယ့်ဟာကတော့ password ဆိုတာဖြစ်ပါတယ်အဲ့မှာ password လေးဖြည့်ပြီးအောင်ပါပဲအဲ့ passwordကအနည်းဆုံး at least 8 characters အနည်းဆုံး8လုံးဖြစ်ရမှာဖြစ်ပါတယ်ပြီးရင်တော့ OK ကိုနှိပ်ပေးပါတော့ OK ကိုနှိပ်ပေးရမှာဖြစ်နောက်ပြီးဆိုလို့ရှိရင်တော့ email verification process ဖြစ်ပါတယ်အဲ့ဒီမှာသူက verify your email ဆိုပြီး box လေးပေါ်လာပါမယ်အဲ့မှာရောက်လို့ရရှိရင်အဲ့ဒီဟာလေးပေါ်လာပြီဆိုလို့ရှိရင်ကိုယ့်ရဲ့ email ကိုဆက်လိုက်ပါ email ထဲမှာ subject open ai နဲ့verify your email ဆိုတာလေးရောက်နေပါလိမ့်မယ်အဲ့ဒါကိုဖွင့်လိုက်တဲ့ခါကျလို့ရှိရင်အဲ့ဒီမှာအခုပြထားတဲ့အတိုင်းပဲအစင်အောင် verify email address ဆိုတာလေးကို button လေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုနှိပ်လိုက်လို့ရှိရင်သူကပေါ်လာမှာက email verified ဆိုတဲ့ဟာလေးပေါ်လာမှာဖြစ်ပါတယ်ရှင်verify ဖြစ်ပြီးွားရင်တော့အရေးကြီးတာကတော့နောက်တစ်ဆင့်မှာအသုံးပြုလို့ရပြီပေါ့အသုံးပြုလို့ရပြီဆိုတာ ਨੇ အဲ့မှာ there is about you ဆိုပြီးတော့ကိုကဒီဟာမှာပေါ်စီခြင်းတဲ့နာမည်လေးဖြည့်ရပါမယ် first name last name ဖြည့်ရပါမယ်ပြီးရင် continuous ကိုနှိပ်ပါအဲ့ဒီမှာအရေးကြီးတဲ့စာလေးကိုတွေ့ပါသလားအဲ့ဒီမှာအောက်ခြေလေးမှာ by clicking continue you agree to our terms privacy policy and confirm you are 18 years or older session နဲ့အထက်ဖြစ်ရပါမယ်လို့ပြောထားပြီးသားဖြစ်ပါတယ်ဒါဆိုရင် session နဲ့အောင်ငယ်တဲ့မိကုန်းနေမိလို့မရဘူးပေါ့ဟုတ်ပြီဒါနောက်တစ်ခုကကြတော့အဲ့အစင်ဒီ continuous ကိုနှိပ်ပြီးပြီဆိုရင်တော့ဒီဘက်မှာ verify your phone number ပါအဲ့ phone number ကတော့ SMS receive လုပ်လို့ရတဲ့ phone number ဖြစ်ရပါမယ်အဲ့ဒီ SMS ပို့လာပါလိမ့်မယ်အဲ့ number ကိုပို့လာပြီးရလို့ရှိရင်အဲ့ပို့လာတဲ့ number လေးလုံးကိုbox ကြလာတဲ့ box ထဲမှာနံပါတ်6လုံးပို့လာမှာဖြစ်ပါတယ်အဲ့နံပါတ်6လုံးကိုဖြည့်ပေးရမှာဖြစ်ပါတယ်ရေးမကြည့်တော့ပါဘူးအားလုံးပြီးသွားပြီလို့ပြောလို့ရပါတယ် chat gpt ကိုသုံးလို့ရပါပြီ next ကိုနှိပ်လိုက်ပါအဲနောက်တစ်ဆင့်ကလည်း next ကိုနှိပ်လိုက်ပါအပေါ်စာလေးလည်းဖတ်အောင်နော် how we collect data အဲ့မှာအရေးကြီးတဲ့ data တွေတော့သွားမထင်းနဲ့ပေါ့ဘာကြောင့်လဲဆိုတော့ sensitive ဖြစ်တဲ့ company နဲ့ပတ်သက်တဲ့ information တွေတွားထည့်ရဲဆိုရင်တော့သူတို့ဒီ AI ကနေပြီးတော့ trainer ကနေပြီးတော့ဒီစာတွေကို improve ဖြစ်အောင်လုပ်တာတို့ဘာလို့ပါမှာဆိုတော့လေ sensitive information တွေ don't share any sensitive information in your conversation ဆိုတာပါပြီးသားဖြစ်ပါတယ်အရေးကြီးတာတွေမထည့်ပါနဲ့ sensitive ဖြစ်တဲ့ information တွေမထည့်ပါနဲ့ပြီးတော့ next လို့နေပြီးတာနဲ့ done လို့နေလိုက်ရပါပြီရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နမူနာရည်စားစာပေါ့နော်ရည်စားစာ reference လုပ်လို့ရတဲ့ရည်စားစာအသက် session နဲ့တော့ပြည့်ရတာကိုအသက် session နဲ့ပြည့်မှအဲဒါအတင်းမှာရေးလိုက်တဲ့ခါကျလို့ရှင်ကိုကအဲ့ဒီမှာ my dearest ဆိုတဲ့နာမရှိတဲ့ name ဆိုတဲ့လေးတော့ခွင့်နဲ့ပြတဲ့နေရာလေးမှာကိုရဲ့အဲရေးချင်တဲ့လူရဲ့နာမည်လေးထည့်ပြီးတော့ရေးပေါ့နော်ရေးပြီးတော့နာမည်လေးပြီးရင်ကိုကဒါလေးတွေကိုပြန်ပြီးတော့ပြင်လို့လည်းရတယ်အဲဒါမှမဟုတ်ရင်ကိုကြိုက်တာပြင်သစ်မလေးဆိုလည်းပြင်သစ်စာလေးတွေယူပြီးတော့ copy ကိုပြီးပို့ပေါ့နည်းနည်းတော့ပြင်လိုက်အောင်ပေါ့နော်ပြင်လို့ရတဲ့ဟာလေးတွေဟုတ်ပါပြီဒါဆိုလို့ရှိရင်တော့အလွယ်တကူစာလေးရေးလို့ရပါပြီ